လပိုင်နိုင်ငံမှာသမရဒူတာတေရဲ့အာဏာရပါတီဟာတေရန်ပေးချင်းကိုလွှတ်တော်မှာကန့်ကွက်မဲပေးခဲ့ကြတဲ့လွှတ်တော်အမတ်အများပြားကိုယာရူကနေဖယ်ရှားခဲ့တယ်လို့သိရပါဗျ။အဲ့လိုဖယ်ရှားတာကိုအာဏာရပါတီဟာပါတီတွင်းမှာမလိုအပ်သူတွေကိုဖယ်ရှားခြင်းဖြစ်တယ်လို့ပြည်တွင်းမီဒီယာတွေကမှတ်ချက်ပြုရေးသားခဲ့ကြပါဗျ။ဖယ်ရှားခံရတဲ့သူတွေထဲမှာလွှတ်တော်ဒုတိယပြောရေးဆိုခွင့်ရှိသူဖြစ်တဲ့သမရဟောင်း Gloria Arroyo နဲ့ဥပရေပြုအမတ်၁၁ဦးတို့လည်းပါဝင်ခဲ့ပါတယ်။အခုလောက်ရဟောင်းမွေးရစင်းနဲ့ဆက်ဆက်နေတဲ့ရာဇဝတ်မှုတွေကိုတေတံအပြစ်ပေးပေမယ့်ဥပရေမူကြမ်းကိုကန့်ကွက်မဲပေးတဲ့မြေသူကိုမဆိုအပြစ်ပေးသွားမယ်လို့အောက်လွတ်တော်ရဲ့ချင်းချောက်မှုကိုအကောင့်ထဲပို့လိုက်တာလည်းဖြစ်ပါတယ်။လွတ်တော်မှာကန့်ကွက်မဲပေးတဲ့အမတ်တွေကိုဖယ်ရှားလိုက်တာဟာအစိုးရနဲ့အမြင်မတူတဲ့သူတွေကိုလက်မခံလို့တဲ့သဘောပါပဲလို့ပြိုင်ဘက်ပါတီတစ်ခုဖြစ်တဲ့ Liberal Party ကမတ်လ16ရက်နေ့မှာပြောကြားခဲ့ပါတယ်။ဒါပေမဲ့တေတံပြစ်ဒဏ်ပေးခြင်းဟာသမရဒူတာတေရဲ့အာဏာရညွန်ပေါင်းအစိုးရရဲ့ပြောင်းလဲလို့မရတဲ့သဘောထားဖြစ်နေတဲ့အတွက်အစိုက်ခံလွှတ်တော်အမတ်တွေကိုအပြစ်ပေးဖို့အရင်ကတည်းကတိုက်တွန်းခဲ့တာပါလို့လွှတ်တော်ဥက္ကဋ္ဌပန်တလီယွန်အေဗာရက်စ်ကပြောကြားခဲ့ပါတယ်။သမရဒူတာတေဟာမေလကစပြီးတေတံပေးတဲ့ပြစ်ဒဏ်ကိုပြန်လည်ကျင့်သုံးဖို့ရည်ရွယ်ခဲ့တာဖြစ်ပါတယ်။တရားမဝင်မှုရစေးသုံးတာကိုဖယ်ရှားရှင်းလင်းနေတဲ့အငင်းပွားပွဲအစီအစဉ်ဟာမရှိမဖြစ်အရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်လို့သမရဒူတာတေကယူဆထားတာဖြစ်ပါတယ်။ဖိလစ်ပိုင်နိုင်ငံမှာသမရဒူတာတေစတင်တောင်းဝင်ထမ်းဆောင်ခြင်းကစပြီးမူရစေရာဇဝတ်မှုနဲ့ပတ်သက်နေသူ 9,000 ခန့်ကိုတပ်ဖြတ်ခဲ့ပြီးလူ့အခွင့်အရေးအဖွဲ့တွေကတော့ဒါဟာလူသားချင်းစာနာထောက်ထားမှုမရှိဘူးလို့ဝေဖန်ပြောကြားနေကြတာလည်းဖြစ်ပါတယ်။မူရစေနဲ့ပတ်သက်တဲ့ရာဇဝတ်မှုတွေကိုသေတံပေးမဲ့ဥပဒေမူကြမ်းကိုလွှတ်တော်အမတ်အများစုကထောက်ခံမဲ့ပေးပြီးအတည်ပြုခဲ့ပေမဲ့လည်းထောက်ခံမဲ့ပေးခဲ့တဲ့အမတ်တွေဟာလည်းသူတို့အနေနဲ့ထောက်ပံ့ငွေတွေမဆုံးရှုံးလို့ကြောင်းနဲ့အခြားခံစားခွင့်တွေဆုံးရှုံးရမှာစိုးရိမ်နေကြတဲ့အတွက်ထောက်ခံမဲ့ပေးခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ဖိလစ်ပိုင်နိုင်ငံမှာ2006ခုနှစ်ကရာဇဝတ်သားတွေအပေါ်တေတံကျင့်သုံးမှုကိုပယ်ဖျက်ခဲ့တာဖြစ်ပါတယ်။